ရှမ်းပြည်နယ်ရှိပိုင်းမိုင်းအောင်မြို့နယ်ပြန်ဆိုင်နေပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုအစီအပြုဖို့ဌာနဟာမနိုင်ယနေ့နံနက်9:00ခွဲကအသေးစားငယ်စားနှင့်အလတ်စားစီးပွားရေး MSME လုပ်ငန်းနှင့်ပတ်သက်၍အသိပညာပေးတော့ဖြို့ကိုကျင်းပရာဒုတိယဦးစီးမှုဒေါ်နံပါတ်နှင့်ရုပ်တန်ဆွဲစစ်3ဒေါ်နံစီဖောင်းတို့ကနိုင်ငံတော်နှင့်ပြည်သူလူထုစီးပွားဦးစားပေးဂျိုးပန်းဆောင်ရွက်အကြောင်းကိုယခုလိုဆွေးနွေးခဲ့ကြပါရရှင်။မင်္ဂလာပါအမရေ။ဟုတ်ကဲ့မင်္ဂလာပါညီမရေ။ဒီကနေ့ညီမတို့အသေးစားအငယ်စားနဲ့အလတ်စားစည်းပွားရေး MSME လုပ်ငန်းနဲ့ပတ်သက်တဲ့အသိပညာပေးတော့ရှိုးကိုပြုလုပ်ခြင်းပါသွားမှာပေါ့နော်။အမကဆွေးနွေးမယ့်အကြောင်းအရာကိုပြောပြပေးပါဦးရှင်။ဟုတ်ကဲ့ပါဆွေးနွေးမယ့်အကြောင်းအရာကတော့နိုင်ငံတော်နဲ့ပြည်သူလူထုစည်းပွားဦးစားပေးကြိုးပမ်းဆောင်ရွက်ဖြစ်ပါတယ်။ဟုတ်ကဲ့ပါအမနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီနိုင်ငံတော်တာဝန်ကိုစတင်ထမ်းဆောင်ချိန်မှာပြည်တွင်ထုတ်ကုန်များတိုးတက်မြင့်မာရေးနှင့်ပြည်ပပို့ကုန်များတိုးမြင့်တင်ပေါ်နိုင်ရေးကိုအလေးထားဆောင်ရွက်ခဲ့ရာစီးပွားရေးဖွံ့ဖြိုးမှုမှာအတိုင်းအတာတစ်ခုထိအောင်မြင်မှုရရှိခဲ့ပါရှင်။ဒါကြောင့်ငွေကြေးဆိုင်ရာလည်ပတ်မှုနှင့်ပြည်ပသွင်းကုန်တင်သွင်းဆောင်ရွက်ခြင်းနှင့်ပတ်သက်ပြီးအားနည်းချက်များကြောင့်နိုင်ငံတော်နှင့်ပြည်သူများ၏လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်မှုမှာအဟန့်အတားဖြစ်စေခဲ့ပါရှင်။နိုင်ငံစီးပွားရေးနှင့်ပတ်သက်ပြီးယခုအချိန်မှာexport လောက်ကိုက်သူများကအနစ်နာခံပြီးစောင်းရွက်နေတော့လဲ import တမားများကသာအကျိုးခံစားနေရသည်ဆိုသည့်တင်ပြချက်များရှိကြောင်းအဆိုပါကိစ္စရက်များလဲတတ်နိုင်သမျှဖြေလျှော့ပေးရန်ကြိုးပမ်းနေကြောင်း non trade income များပိုမိုရရှိအောင်ကြိုးပမ်းနိုင်မည်ဆိုပါကကုန်သွယ်မှုအပေါ်မိခုမှုကိုလျှော့ချနိုင်မည်ဖြစ်ပြီးတတ်နိုင်သမျှကြိုးပမ်းစောင်းရွက်နေကြောင်းကုန်ထုတ်လုပ်မှုအားနည်းချက်မှာ twin အစုများစေချီမြင့်ချင်းကြောင်းဟုအချို့ကသုံးသပ်ကြတော့လဲအဓိကအားဖြင့်အကျိုးမြတ်ရရှိမှုအပေါ်မူတည်ပြီးထုတ်ကုန်လုပ်ငန်းများအပေါ်စိတ်ဝင်စားမှုအားနည်းနေတာကိုတွေ့ရကြောင်းအကျိုးအမြတ်နည်းတော့လဲများများထုတ်လုပ်များများလဲပတ်ပါကအကျိုးရှိမြင့်ဖြစ်ကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြည်ထောင်စုအစိုးရအဖွဲ့အစည်းအဝေးအမတ်စဉ်ခွန်ရင်ဆောင်2023မှာပြောကြားခဲ့ပါတယ်ရှင်။အမကနိုင်ငံတော်နှင့်ပြည်သူလူထုစည်းပွားဦးစားပေးကြိုးပမ်းဆောင်ရွက်အကြောင်းကိုဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ပါ။ရမန်နိုင်ငံအတွင်းရှိဗန်များမှာငွေကြေးပန်ဆိုင်မှုစရင်းများအရာငွေကြေးအများစုကိုပုဂ္ဂလိကပန်ဆိုင်ကြပါတယ်။ငွေကိုငွေသားအနေဖြင့်စုဆောင်ထား၍၎င်းငွေကိုအကျိုးအမြတ်ရရှိမီငွေကြေးကစားမှုအရာ၎င်းငွေကြေးစီစဉ်လေပတ်မှုမှာအဟအတာဖြစ်စေခဲ့ပါတယ်။ပိုင်ဆိုင်ထားတဲ့ငွေကြေးများကိုနိုင်ငံတော်နဲ့ပြည်သူလူထုအတွက်အကျိုးရှိပြီးတော့ရေရှည်အာမခံချက်ရှိတဲ့စိုက်ပျိုးမွေးမြူရေးလုပ်ငန်းများမှာယင်းနည်းမြုပ်နှံနိုင်ပါကလုပ်ငန်းရှင်အလုပ်တမာနိုင်ငံတော်နဲ့ပြည်သူအတွက်အကျိုးများစွာရှိမှာဖြစ်ပါတယ်။ဒါကြောင့်ငွေကိုအတေမဟုတ်ကစားနေမိအစားယင်းနည်းမြုပ်နှံမှုမှာအပေးရှင်အခွင့်အလမ်းများစာဖွင့်ပေးရှင်တို့ကိုကြိုးပမ်းဆောင်ရွက်ကြရန်လိုအပ်ပါတယ်။ဒါပြင်နိုင်ငံရှားငွေရရှိရေးအတွက်ပြင်တွင်းထုတ်ကုန်များတိုးတက်အောင်ဆောင်ရွက်ပြီးတော့ပြပပို့ကုန်များတိုးမြင့်နိုင်အောင်ကြိုးပမ်းဆောင်ရွက်ကြရမှာဖြစ်ပါတယ်။အကျိုးအမြတ်နည်းပါတော့လဲဆောင်ရွက်တင်တီးလုပ်ငန်းများကောင်းမွန်စွာလည်ပတ်နိုင်ရန်တက်ဆိုင်ရာအဖွဲ့အစည်းများကအင်တိုက်အတိုက်ဆောင်ရွက်ကြရမှာဖြစ်ပါတယ်။နိုင်ငံတော်အစိုးရအနေဖြင့်နိုင်ငံတော်ဤတာဝန်များကိုထမ်းဆောင်ရမှာပြင်ပပို့ကုန်များနဲ့ပတ်သက်ပြီးတော့ဝင်ငွေအပေါ်တင့်လျော့တဲ့အရှိုးများဖြင့်ထင်းထင်းဆောင်ရွက်ပေးခဲ့ပါတယ်။အဲ့ဒီလိုဆောင်ရွက်ခဲ့တဲ့အတွက်အတိကကြတဲ့ပြင်တွင်းလိုအပ်ချက်ဖြစ်တဲ့73စီစာ3စီစေနှုန်းများကိုထိမ့်သိမ်းနိုင်ခဲ့ပါတယ်။ထို့သောမတမာတူများကစေနှုန်းကြီးမြတ်အောင်ဆောင်ရွက်ခဲ့မှုများကြောင့်ပြည်သူများထိခိုက်နစ်နာမှုများဖြစ်ခဲ့ပါတယ်။ကုန်စီစေနှုန်းများကြီးမြတ်နေရှင်းမှာတွင်းကုန်တန်ဖိုးထက်အကျိုးအမြတ်ကိုဦးစားပေးလုပ်ကိုင်နေရှင်းကြောင့်ပြရပါတယ်။ပြည်သူများခိခိုင်အောင်စေနှုံးကြီးမြင့်အောင်လှုပ်ဆောင်ခဲ့တဲ့မတမာမှုများကိုပတေနဲ့အညီထိရောက်တဲ့ပြစ်ဒဏ်များချမှတ်ခဲ့ပါတယ်။နိုင်ငံအတွင်းဖြစ်ပေါ်နေတဲ့ပဋိပက္ခများကြောင့်စီးပွားရေးမှာထိခိုက်မှုများရှိပါတယ်။နိုင်ငံရေးအရာ၊လုံခြုံရေးအရာတည်ငြိမ်မှုရှိမှသာစီးပွားရေးလုပ်ငန်းများကောင်းမွန်မည်ဖြစ်ပြီးတော့တည်ငြိမ်အေးချမ်းရေးကိုဦးစားပေးဆောင်ရွက်လျက်ရှိပါတယ်။
နိုင်ငံတော်အနေနဲ့စိုက်ပျိုးမွေးမြူရေးကိုအခြေခံတည်အတေးစားအငယ်စားနဲ့အလက်စား MSME စီးပွားရေးလုပ်ငန်းများကိုအားပေးမြင့်တင်ကူညီဆောင်ရွက်ပေးလက်ရှိပြီးတော့ဒေတာအလိုက်ထုတ်ကုန်တမျိုးဖြစ်ဒေတာတွင်ပြင်တွင်းဆေးကွက်တမအကာပြင်ပဆေးကွက်အထိပင်ကြဲကြဲပြန့်ပြန့်ထိုးဖောက်နိုင်အောင်ဆောင်ရွက်ကြရမှာဖြစ်ပါတယ်ပြင်တွင်းထုတ်ကုန်များမှာအရေးအတွေးပိုင်းနဲ့ထုတ်ပိုးမှုအပိုင်းမှာအားနည်းချက်များရှိတဲ့အတွက်အရေးအတွေးပြည့်မီတဲ့ထုတ်ကုန်အဆင့်အတန်းရှိအောင်လိုအပ်တဲ့ဤပညာများကိုဖြစ်စည်းပေးရန်လိုအပ်ပါတယ်တို့ဖြစ်ရာနိုင်ငံတော်နဲ့ပြည်သူများရဲ့လူမှုစီးပွားပွားဖွံ့ဖြိုးတိုးတက်လာအောင်ဆောင်ရွက်ရမှာနိုင်ငံဖွံ့ဖြိုးတိုးတက်ရေးနဲ့ပြည်သူများအကျိုးစီးပွားဖြစ်ထွန်းရေးကိုအလေးထားပြီးတော့အတ္တပရမတ္တစွာစဉ်းစားပြီးတော့ငွေကြေးလေပတ်စစ်စစ်မှုအားကောင်းလာအောင်ပြင်တွင်းထုတ်ကုန်များအရေးအတွေ့ပြည့်မီစွာဖြင့်တိုးတက်ထုတ်လုပ်နိုင်အောင်အလုံးပါဝင်ဝိုင်းဝန်းကြိုးပမ်းဆောင်ရွက်ကြရမှာဖြစ်ပါကြောင်းဆွေးနွေးလိုက်ရပါတယ်ရှင်ကျမကတော့ဝီဝီခိုင်ပါရှင်